စီဝါဒုပလုပ်ငန်းတွေကိုချိန်မုတ်ပြီးထိုက်တဲ့ရေးယူမှုတွေဆောင်ရွက်သွားမှာဖြစ်တယ်လို့စက်မှုဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်မောင်ချိုးကစက်တင်ဘာ28ရက်မှာနေပြည်တော်ရှိစက်မှုဝင်ကြီးဌာနမှာကျင်းပတဲ့ BBI စေဝါအတုတွေဖမ်းဆီးရရှိမှုနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။စေဝါအတုပတွေကိုဖမ်းဆီးဖော်ထုတ်ရတာဟာပြည်သူအလုံးအတွက်အမြဲတမ်းအနောက်ရှက်ပေးနေခဲ့တဲ့အတုပလုပ်ငန်းတွေရပ်တန်းကရပ်ပြီးတရားနည်းနဲ့တကြစေဝါထုတ်လုပ်မှုတွေဖြစ်ထွန်းလာဖို့အတွက်ဆောင်ရွက်ရခြင်းဖြစ်သလိုအခုချိန်မှာတော့ဒါတွေကိုအပြီးသက်ချိန်မုတ်ပြီးထိုက်တဲ့ရေးယူမှုတွေဆောင်ရွက်သွားမှာဖြစ်တယ်လို့ပြည်ထောင်စုဝန်ကြီးဦးခင်မောင်ချိုးကပြောပါတယ်။ဒီနေ့မှာတော့ဒီလိုပြည်သက်ခြေမုန်းလို့တက်တဲ့တော့ဒီမှာပါလာပါတယ်။အဲဒီတော့ဒီလိုတော့ဒီလိုမျိုးတော့ဒါကတော့ဒါကတော့တာဝန်ယူတဲ့ဘာမင်းနဲ့လေ။ဒီကအနေနဲ့တော့ပြောရမှာမဟုတ်ဘူး။တော့ဘယ်လိုလုပ်ရမလဲ။အကော31ရက်မှာစက်တင်ဘာ12ရက်အထိနေရာ17နေရာရှိဆေးဆိုင်တဲ့တူလောင်ယုံ22ယုံကိုရှာဖွေမှုတွေပြုလုပ်ခဲ့ရမှာဆေးဝါးအတုတွေ၊ဒစိမ့်အတုတွေ၊ဆေးဝါးအတုဖော်ဆက်ရမှာအသုံးပြုတဲ့ဓာတုဆေးရည်တွေ၊စက်ကူဖြတ်ဆက်နဲ့ negative ဖလီပြားတွေစုစုပေါင်းကာလတက်ဖို့ငွေချက် 1.8 ကိုဘီလီယံဖို့သိရှိရမိခဲ့တယ်လို့သိရပါတယ်ပြမှုကျူးလို့သူ14ဦးကိုလည်း1992ခုနှစ်အမျိုးသားဆေးဝါးဥပဒေပုံမှာ18မြင်းဆောင်ရာဇသက်ကြီးပုံမှာ109ရာအမှုဖွင့်ရေးယူထားပြီးဖြစ်တယ်လို့ပြည်ထရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်အောင်စိုးရဲ့ပြောကြားချက်အရသိရပါတယ်မြန်မာနိုင်ငံအနေနဲ့လမ်းမေး900ဆိုင်တွေမှာလည်းဈေးဝယ်လို့ရတာကြောင့်အားနည်းချက်တွေအများကြီးရှိနေပြီးအဲ့ဒီအားနည်းချက်အပေါ်မှာအခွင့်ကောင်းယူကရောက်ချသူတွေကိုလည်းဆက်လက်စစ်ဆေးဆောင်ရွက်သွားမှာဖြစ်တယ်လို့စက်မှုဝန်ကြီးဌာနအမြဲတမ်းအတွေးဝင်ဦးကိုကိုလွင်ကသတိပေးပြောကြားလိုက်ပါတယ်ဒီနေရာတွေတော်တော်ကြီးပြင်းနေတာတော့ဈေးဆိုင်တွေကြီးကျွန်တော်နိုင်ငံနေနဲ့เนาะလမ်းမေးရခွဲရတာမှာလည်းဈေးဝယ်လို့ရတယ်အဲဒါ UM ဈေးတွေလည်းအားလည်းအလွယ်တူဝယ်လို့ရတယ်ကျွန်တော်နိုင်ငံရဲ့ system မှာအားနည်းချက်တွေအများကြီးရှိတဲ့ပုံမှာအခွင့်ကောင်းယူပြီးတော့ဒါရောင်းချနေကြတာတွေကเนาะတွေ့ရပါတယ်အဲ့ပေါ်မှာကျွန်တော်တို့တတိပြင်းနေတာတော့ကျွန်တော်တို့BBI ထုတ်စေဝါများဟိုဝယ်ပြီးရောက်ကြနေတော့သူများညာညာပါမကြလို့ရှိရင်တော့ကျွန်တော်တို့ဒီထက်ပုံပြီးတော့ပြင်ဆင်ကြည့်ရောက်တဲ့အရေးယူမှုတွေဆက်လာပါမယ်စဉ်ဆက်မပြတ်လဲကျွန်တော်တို့ monitoring လုပ်ပြီးတော့ဆောင်ရွက်သွားမှာဖြစ်ကြောင်းကျွန်တော်ပြောကြလိုပါတယ်စက်ဘူဝေကြီးဌာနလက်အောက်ရှိအေးစိန်ဆေးဝါးဆက်ရုံရခိုင် BBI ဆက်ရုံဟာ1958ခုနှစ်ကစတင်ပြီးထိုးဆေးတောက်ဆေးအမျိုးမျိုးနဲ့ပဋိစီဝါပိုးသက်ဆေးတွေကိုထုတ်လုပ်ခဲ့ရာလက်ရှိချိန်မှာတော့ဆေးပြားဆေးတောက်အမျိုး80ဆေးရည်22မျိုးလိမ့်ဆေး10မျိုးဆေးမုတ်3မျိုးထိုးဆေးအမျိုး50သွေးကြောသွေးဆေးအမျိုး50ပဋိစီဝါဆေး17မျိုးစုစုပေါင်း181မျိုးကိုထုတ်လုပ်နေတယ်လို့သိရပါတယ်181မျိုးကိုထုတ်လုပ်နေတယ်လို့သိရပါတယ်ဒီသတင်းကိုနေပြည်တော်ဘီရိုကကေသွဲဆန်းကပေးပို့တာဖြစ်ပြီးကျမအီဖြိုးဝေဦးကတင်ဆက်ထားတာပါ